အားလုံးပဲမင်္ဂလာပါ for youtube channel နေပြန်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်အခုပြပေးမယ့်ဟာတော့ဒီ CSR ရဲ့ menu customization အကြောင်းဖြစ်ပါတယ်အဲ့တော့ menu customization ဆိုတာတော့ဒီ main menu ဆွဲလိုက်ရင်ဘယ် button တွေပေါ်စီရင်လဲဆိုတာကိုကိုယ်တိုင် customize လောက်တာမျိုးပေါ့နော်ပြီးတော့ဒီ main menu ကနေ mode ကိုထည့်နှိပ်လိုက်မယ်ဆိုရင်ပေါ်လာမဲ့ဒီ multi column menu မှာเฟเวอร์เดนนี่ရှိစီခြင်းเนี่ยဆိုတော့ဒီကိုယ်တိုင်ကတ်စတမိုက်လောက်တာကိုအဲ့ဒါတွေပေါ့เนาะအဲ့တော့ဘယ်လိုလောက်အောင်လဲဆိုတော့ကျွန်တော်အခုပြပေးသွားမှာဖြစ်ပါတယ်အဲ့တော့အခု menu customization လုပ်မယ်ဆိုရင်အရင်ဆုံးဒီ geo menu ဆွဲမယ်ပေါ့เนาะပြီးရင် program setting เนี่ยကိုသွားမယ်ပြီးရင် event setting เนี่ยကိုသွားမယ်ပေါ့เนาะ main menu disable speech program settings advanced settings okay အဲ့တော့ event setting เนี่ยကိုရောက်ပြီဆိုရင်အဲဒီမှာ menu customization ဆိုတာကိုလိုက်ရှာမယ် power management set menu customization music volume 100 up menu customization okay အဲဒီ menu customization ကိုကျွန်တော်နှိပ်လိုက်မယ် menu customization နှိပ်လိုက်ပြီဆိုရင်အထဲမှာ customize the main menu ဒီမှာ customize the main menu ပေါ့နော်ဒီ customize the main menu ဆိုတာကတော့ဒီ main menu ဆွဲလိုက်ရင်ဘယ်လို button တွေပေါ်စီခြင်းလဲဆိုတာကို customize လုပ်တာဖြစ်ပါတယ်ကိုယ်တိုင်ရွေးချယ်တာပေါ့နော်အဲဒီထဲမှာအခု customize the main menu ကိုနှိပ်ရိုက်မယ်ဆိုရင်အခုလက်ရှိဒီမှာရှိနေတဲ့ button တွေကိုတွေ့ရလိမ့်မယ် program setting ကျွန်တော်ဆက်ဆက်ရင်သူထည့်ပေးထားတဲ့ button တွေပေါ့နော်အဲ့ထဲမှာကိုကနောက်ထပ်ထည့်ပေးထည့်ခြင်းနေဆိုရင်ဒီ app button ဆိုတဲ့ဟာကိုနှိပ်ပြီးတော့ကိုထည့်ခြင်းနေဟာတွေကိုထည့်လို့ရတယ်ပေါ့နော်ဆိုတော့ဒီလိုမှားထည့်ပြီလို့ပြန်ဖြတ်ခြင်းနေဆိုရင်လေmenu customize open disable program disable the url အမှန်ကျွန်တော်ဒီတစ်ခုကိုမှားထည့်ပြီလို့ပြန်ဖြတ်ခြင်းနေဆိုတော့အဲ့ကောင်နံပါတ်ထောက်လိုက်မယ်ထောက်ပြီးရင် move up delete move up delete move down ဒီမှာ move up move down delete ရှိရယ်ပေါ့နော်ဒီမှာပြန်ပြီးဖြတ်လို့ရသလိုအာပြန်ပြီးဖြတ်ခြင်းဖြတ်လို့ရသလိုဒီအပေါ် button တွေကိုအပေါ်အောက်ပြောင်းတာပြောင်းရင်တာမျိုးလုပ်ခြင်းနေဆိုရင်လည်းဒီ move up တော့ move down လို့လုပ်လို့ရတယ်ပေါ့နော်โอเคအဲ့တော့ဒါကတော့ဒီ main menu ကိုကျွန်တော်တို့ customize လုပ်တာပေါ့เนาะအဲ့တော့ပြီးရင်အဲ့တော့ဒီလောက်ဆိုရင်တော့ဒီထဲကဟောက်သိမယ်ထင်ပါတယ်အဲကျွန်တော်ကိုယ်တိုင်တော့ send မပြတော့ဘူးအဖြစ်လို့လဲဆိုတော့အဲဒါရိုးရိုးရှင်းရှင်းပဲပေါ့เนาะထပ်ပြီးထည့်ခြင်း evidence နှိပ်ပြီးတော့ထည့်မယ်ပြန်ဖြုတ်ခြင်းခုနလိုပဲ long press ထောက်ပြီး delete လုပ်မယ်ပေါ့เนาะ button တွေကိုအပေါ်ပြောင်းခြင်း move up move down လုပ်ပြီးသွားမယ်ပေါ့เนาะအဲ့ပြီးရင် customize the main menu အဲ့တော့ကျွန်တော်ဘက်ပြန်ထွက်လိုက်မယ်တစ်ချက်ပြီးရင် customize customize use the multi column customize the main menu use the multi column menu checkbox unchecked ဒီမှာ customize use the menu custom use the multi column menu checkbox unchecked ဒီ use the multi column menu checkbox ဘောနော်ဒီကောင် not check လောက်ထားတယ်အဲ့ဒါကတော့ဒါ check လောက်ဆရာမလုပ်ဘူးဘောနော်ဒီကောင် check လိုက်မယ်ဆိုရင်ဘယ်လိုဖြစ်သွားမလဲဆိုတော့ဒီ main menuနေရာမှာတော့ multi column menu ပုံစံမျိုးပေါ်လာမယ်ထင်တယ်အဲ့တော့ဒီကောင်ကတော့ကိုယ့်ကိုစမ်းကြည့်ရပါဘောနော်ကျွန်တော်တို့ဒါမလုပ်ကြည့်ဘူးအရေးလည်းမကြည့်ဘူးဘောနော် customize the multi column menu ဒီမှာပြီးရင် customize the multi column menu ဘောနော်ဒါကြတော့ဘာကိုလုပ်တာလဲဆိုတော့ဒီအာ multi ကျွန်တော်ဒီပုံမှန်တိုင်းဂျီရှုံ main menu ဆွဲလိုက်တဲ့ခါကျရင်အဲဒီmain menu ဆွဲပြီးတော့မှ move button နှိပ်လိုက်ပေါ်လာတဲ့ဟာပေါ့နော်အဲ့ဒီဟာကိုဒီ multi column menu လို့ခေါ်ပါတယ်အဲ့ဒီအထဲမှာဘယ် button တွေပေါ်စီခြင်းလဲဆိုတာကိုဒီထဲမှာရွေးရတယ်ပေါ့နော်သဘောတရားကတော့ခုနကဒီ main menu ကသဘောတရားတိုင်းပဲအဲ့လောက်ချင်းလောက်လို့ရတယ်ပြီးတော့ move up move down လောက်လို့ရတယ်ပြီးတော့ delete လောက်လို့ရတယ်ပေါ့နော် and pnd ပြီးရဲ့ use floating menu ဆိုတာတော့ဘာလဲဆိုတော့ဒီအာကိုယ့်ရဲ့ပုံမှန်ဘတန်နေကြတဲ့မှာသူကဒီ main menu ပေါ်နေစီရင်တဲ့ဟာပေါ့နော်ဟိုက main menu ကိုပုံမှန်ရဆိုရင်သူက main menu ဆိုတာပေါ်နေတယ်ဒီကောင်ချက်လောက်ထားရင်ပေါ့နော်ဥမာကိုက main menu ကိုနှိပ်ချင်တယ်ဆိုရင် main menu ကိုသွားခြင်းတကူတကချက်ချာဆွဲရမလို့ပဲねဒီပုံမှန်ကိုယ့်ရဲ့ item နေကြတဲ့မှာပဲ main menu ဆိုတာကိုလိုက်ရှာပြီးနှိပ်လိုက်ရုံပဲပေါ့နော်အဲဒီ floating အနေနဲ့သူကပေါ်နေတာပေါ့အဲဒီမှာချက်ထားရင်အဲ့တိုင်းပေါ်နေမယ်ချက်ထားရင်တော့မပေါ်ဘူးပေါ့နော်ဒါပေမဲ့တခါတလေဒီကောင်ကဒီ floating လောက်ထားရင်တခါတလေစာရဲရတာမျိုးမှာတော့ဒီ floating menu က
ပေါ်နေတဲ့အခါကျရင်တခါလေးအဆင်ပြေတာမျိုးတွေရှိတယ်ပေါ့နော်အဲ့တော့ဒါတော့ကိုယ်သဘောပေါ်ဒါသုံးချင်လဲသုံးမှုချက်ချင်းလဲချက်မဟုတ်လဲတော့ချက်လောက်တာဒီ floating menu ဆိုတာကိုနှိပ်လိုက်မယ်ဆိုရင်အထဲမှာဒီခုန floating menu အနေနဲ့ပေါ်နေမဲ့ဟာဘာလဲဆိုတာကိုဘာကိုပေါ်စီခြင်းလဲဆိုတာကိုရွေးလို့ရတယ်ပေါ့နော်ဒီမှာတော့သူက main menu ကို floating menu အနေနဲ့ပေါ်အောင်လုပ်ထားတယ်ဒီ main menu မပေါ်စီခြင်းမဲ့ function menu တို့ multi column menu တို့ပေါ်စီခြင်းလဲဒီမှာခုနသဘောတရားအတိုင်းပဲပေါ့နော်အဲ့လုပ်လို့ရတယ်ပေါ့โอเคအဲ့တော့ဒါတော့ဒီ customize ဒီ menu customization ကိုကျွန်တော်ပြောပြခဲ့တာဖြစ်ပါတယ်အဲ့တော့အားလုံးလည်းသဘောပေါက်မယ်လို့မျှော်လင့်ပါတယ်ဒါကတော့ Naked Tutorial လေးပေါ့လေဟိုကိုယ့်ဘက်ကိုကျွန်တော်ကတော့ထည့်ပြီးတော့မှဟိုလက်တွေ့သုံးဟိုသုံးမပြတော့ဘူးပေါ့နော်ဒီသဘောတရားအတိုင်းပဲလုပ်ရင်အားလုံးအဆင်ပြေမှာပါအဲ့တော့အလုံးကျေးဇူးတင်ပါတယ်ကျွန်တော်ဒါဒီနေ့ရတော့ဒီ menu customization ကြောင့်ပြပြတာဖြစ်ပါတယ်